ပြည်ရင်းညနော်ညကိုမောင်မောင်နဲ့ပြန်အချင်းယူရတာဝန်တာလေကျွန်တော်လည်းဒီဇွန်မှမဟုတ်ဘူးတခြားဇွန်တွေလည်းမပါဝင်ဖြစ်တာကြာပြီအာဝင်ရမယ်အချင်းတော့ပဲရောက်ဖြစ်တာပေါ့ဇန်ကျန်တဲ့အချင်းတွေကဟိုဘယ်လိုမှကလေးရစာတင်နေတော့ဟောနေခင်ပိုင်းမှာကလေးရစာတင်တော့ကျွန်တော်ရဲ့ပစ္စည်းတွေအားလုံးကသူတို့လက်ထဲရောက်တယ်အွန်လိုင်းနဲ့စာတင်တော့ကျွန်တော်ကွန်ပျူတာတွေပစ္စည်းအကုန်လုံးသူတို့တော့တော့ဟိုအလုပ်ချင်တာလေးတွေဗီဒီယိုလေးတွေမီဒီယာညဖက်ပဲကျွန်တော်နည်းနည်းလုပ်ရတယ်အခါမှာဇွန်နေဝင်ဖြစ်ခုကျွန်တော်မိတ္တာတော်တော်လေးကျွန်တော်ကျဲသွားတယ်ဆိုတော့အခုပြန်ပါဝင်ရတာဝန်တာတယ်အာအလုံးတော့တကြီးရပါတယ်အဲဘယ်နေ့ဘယ်အချိန်ဒီမှာအရင်ကလိုမျိုးတပတ်လုံးဆိုရင်တော့ကိုကအချိန်မျိုးဝင်လို့ရတယ်အခုကဘယ်နေ့မှာဇွန်လောက်ကြလဲမီတင်လောက်ကြလဲကျွန်တော်မသိတဲ့အခါမှာမဝင်ဖြစ်ဘူးလို့ဒီနေ့ညဝန်တာရဲဒီနေ့ညမှာကျွန်တော်တက်တာဒီတပတ်ဒီတလောပေါ့နော်ဖျားခင်ဝင်ပြလို့ဆိုတဲ့အရာပဲရဝင်ကပြီးခြင်းနဲ့ရောဒီစီဆရာဘယ်လိုဥဆောင်တဲ့ group မှာလည်းကျွန်တော်ဒါလေးဝင်ငါခဲ့တယ်ဆောင်ပေါ်လာလည်းအမှနားဟောင်းနဲ့သူကပြန်ဝင်ငါပြပါအောင်လို့သူကျွန်တော်ထပ်ပြောတယ်အဲ့ဒါနဲ့သူဒီညဒီဒီလို့ကိုထဲလာခဲ့ပါလို့ကျွန်တော်တက်လေးပြန်ဝင်ငါမယ်အတူတူပြန်စင်ချင်ရအောင်ဆိုတော့သူထပ်ခေါ်လာတာဖြစ်တယ်ဆိုတော့ဟိုဆရာဆိုစီကလူငယ်လည်းနားထောင်မိသားဖြစ်ကောင်းဖြစ်လိမ့်မယ်เนาะဒါပေမဲ့ထပ်နားထောင်မှာအာကျွန်တော်တက်တာတွေမင်္ဂလာဖြစ်မှာပါလို့တော့ကောင်းစင်နေတဲ့တော့ကျွန်တော်ပါအဓိကထားလဲဆိုရင်ဘုရားခင်ရဲ့မုတ်ပေါ့เนาะဘုရားခင်ရဲ့မုတ်ရော633မှာယေရှုကပြောတယ်ပြာခင်ဤမုတ်မူကားကောင်းကင်မှဆင်းသက်၍လောကီသားတို့အားအသက်ကိုပြီးတော့မုတ်ပေသည်ဒီနေရာမှာဖရာသခင်ဤမုတ်လို့သုံးထားတာပေါ့နော်ဒါကဘုရင့်ကိုပြောရလဲဆိုရင်ခရစ်တော်ကိုပြောခြင်းဖြစ်တယ်ကောင်းကင်ကဆင်းသက်တဲ့ခရစ်တော်ကိုပဲဆိုလိုတယ်ကျွန်တော်အားလုံးအမြဲတမ်းယဉ်ကျေးတဲ့အတုံးလုံးကတော့ကောင်းကင်ကဆင်းသက်တဲ့အသက်မုတ်အဲ့ဒါခရစ်တော်ဖြစ်တယ်ငါဒီကောင်းကင်ကဆင်းသက်သောအသက်မုတ်ဖြစ်တယ်ဆိုအသက်မုတ်အနေနဲ့ပဲကျွန်တော်တို့ခရစ်တော်ကိုဟိုကျွန်တော်တို့တုံတုံပြီးမှကျွန်တော်တို့လေ့လာခဲ့တာများတယ်ဒါပေမဲ့ဒီနေ့မှာအတုံးလုံးနောက်တစ်ခုအနေနဲ့ပြန်တွေ့ရတာကသူ့ကိုဖျားသခင်ဤမုတ်အနေနဲ့ပြန်တုံလုံးထားတော့တွေ့ရတယ်ဆိုအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးမှတဘာဦးကိုလည်းပြန်ပြီးမှချိတ်ဆက်နေတယ်တဘာဦးတက်29မှာကြတော့ဗာပြောဟာလဲဆိုရင်လူအတွက်ဖျားသခင်အစာစားဖို့လမ်းကြောင်းကိုကောင်းကြီးပေးထားတဲ့အခါမှာဘယ်လိုပြောလဲဆိုရင်ဖျားခင်ကလည်းကြီးရှုလို့မြေပြင်လုံး၌စပါးတီးကိုဖြစ်စီတော့စပါးပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စီတော့အတီးနဲ့ပြည့်စုံတော့တစ်ပင်အမျိုးမျိုးတို့ကို၎င်းတင်တို့စားစီရအဖို့ငါပေး၏ဒါကလူကိုကောင်းကြီးပေးပြီးတဲ့အခါမှာအရိုက်အရာပေးပြီးတဲ့အခါမှာအုပ်ဆိုးစီရနေမြေပေးပြီးတဲ့အခါမှာလူကိုဖျားစားစရာပေးခြင်းဖြစ်တယ်ဆိုတော့အဲ့ဒီစားစရာပေးတဲ့နေရာမှာဘာပြောလဲဆိုရင်အတီးကိုပေးတယ်မြေပြင်လုံးမှာရှိတဲ့အပင်အမျိုးမျိုးမျိုးစေ့ပါတဲ့အပင်အမျိုးမျိုးရှိတယ်အဲ့ဒီအပင်ရဲ့အတီးဟာနေလို့စားစရာဖို့ငါပေးတယ်လို့ဘုရားကလူကိုစားအစာနဲ့ပတ်သက်ပြီးမှလမ်းကြောင်းကိုပြင်ဆင်ထားပေးတယ်ဆိုတော့လူပဲလားဆိုရင်ကပါဘူးเนาะတရိတ်ဆန်တွေလည်းပါတယ်ဆိုတော့ကျွန်တော်အများအားပြောနေကြတာလေတော့ရှိတယ်ခရစ်တဲ့တွင်မှာပြောပြခြင်းဘုရားကတက်ရှိတွေကိုဖန်ဆင်းတဲ့အခါမှာဒီတက်ရှိကိုမဖန်ဆင်းခင်ဒီတက်ရှိရဲ့စားစရာကိုအရင်ဖန်ဆင်းလေးရှိတယ်ပျော်စိတ်ကိုမဖန်ဆင်းခင်ပျော်စိတ်အတွက်အစာကိုအရင်ပြင်ဆင်တယ်တစ်ပင်ကိုမဖန်ဆင်းခင်တစ်ပင်စားဖို့အတွက်အလင်းတစ်ပင်စားဖို့အတွက်မြေဩဇာတစ်ပင်တောက်တုံးဖို့အတွက်ရေကိုဘုရားကကြိုတင်ပြင်ဆင်တယ်ဆိုတော့စာညက်တကောင်ကိုဘုရားကပြင်မထားဘူးပျော်စိတ်တကောင်ကိုဘုရားကမိမထားဘူးတက်ရှိတန်းအတွက်ပျော်မွေ့စရာကျေနပ်စရာဆက်ဆံစရာအသက်မွေးစရာအသက်နဲ့ပြည့်စုံစရာဖို့ကြိုတင်ပြီးမှအစာကိုပြင်ဆင်တာဖြစ်တယ်ဆိုတော့ဒီနေ့လူအတွက်ဘုရားခင်ပြင်ဆင်ထားတဲ့အတီးဖြစ်တယ်အဲ့ဒီအချိန်တုန်းကလူကဘာစားစရာမလိုဘူးလဲဆိုရင်အသားစားစရာမလိုဘူးအသားမလိုအပ်ဘူးတတ္တဝါရဲ့အသက်ကိုစားစရာမလိုဘူးတတ္တဝါတွေကိုတက်ပြီးမှစားစရာမလိုဘူးအပင်ကနေတည်တဲ့အတီးကိုပဲစားရင်လုံလောက်တယ်ပြည့်စုံတယ်ခြေနဲ့ချင်းနဲ့ပြုံမှုချင်းရှိတယ်ဒါကခန္ဓာပိုင်းဆိုင်ရာအတွက်အစာခန္ဓာပိုင်းဆိုင်ရာအတွက်ပဲဆိုလိုုံမြောက်ကဘူး
ကျွန်တော်တို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာမှာလေလူဟာအဲ့ဒီအချိန်လုံးကတတ္တဝါရဲ့အတက်ကိုမလိုအပ်ဘူးဘာပဲလိုတယ်လဲဆိုရင်အပင်ကနေလာတဲ့အတက်ကိုပဲလိုအပ်တာဖြစ်တယ်ဒါကြောင့်ဖယားကလူစားစရာဖို့အပတီးကိုစားပါဆိုရင်လမ်းကြောင်းထဲကနေဝိညာဉ်အတွက်ကောခန္ဓာအတွက်ကောနှမျိုးကိုထထားပြီးတယ်ဥယျာဉ်ထဲမှာစင်လာတဲ့အပင်တွေစားဖွဲ့ကောင်းတဲ့အပင်တွေများစွာစိုက်ပြူထားပြီးတယ်ဒါခန္ဓာကိုယ်အတွက်ဖြစ်ပြီးဝိညာဉ်အတွက်ကကြတော့အတက်ပင်ကိုထထားတာဖြစ်တယ်အဲ့တော့ဝိညာဉ်အတက်ကအတက်ပင်ဖြစ်ပြီးခန္ဓာအတွက်ကစားဖွဲ့ကောင်းတဲ့အပင်များစွာကိုဘုရားသခင်စိုက်ပြူထားပြီးတယ်ကျွန်တော်အဲ့ဒီတုန်းကလူရဲ့ဝိညာဉ်အတွက်အတက်ပင်ရဲ့အတီးထဲကနေဖယားရဲ့အတက်ကိုလူဆက်ဆံဖို့လူမွေးလျော်ဖို့ဘုရားသခင်စီစဉ်ထားပြီးဆိုရင်လူကအပြစ်မဝင်ခင်ကတည်းကဖယားရဲ့အသက်ကိုဆက်ဆံရတယ်ဆိုရင်လမ်းကြောင်းကရှိပြီးသားဖြစ်တယ်ဆိုတာကလူအပြစ်ထဲကျဆင်းပြီးမှဖယားကကျွန်တော်တို့ကိုအသက်ပြန်ပေးရတာမဟုတ်ဘူးပေါ့နော်လူကအပြစ်ထဲကျပြီးမှဖယားနဲ့အဆက်ပြတ်ပြီးမှဖယားကလူအတွက်အသက်ပေးရတယ်ဆိုတဲ့အရာကဒုတိယအရာဖြစ်တယ်လူအပြစ်ထဲမဝင်ခင်ကတည်းကလူထဲတည်ခြင်းမဝင်ခင်ကတည်းကဖယားရဲ့အသက်လူကိုပေးခြင်းဒီဒါအစကတည်းကဖယားတစ်ခင်ပြင်ဆင်ထားပြီးသားအသက်စီစဉ်ရလမ်းကြောင်းဖြစ်တယ်ဆိုတော့လူကြဆင်းသွားတဲ့အချိန်မှာလူကခန္ဓာပိုင်းဆိုင်ရာမှာဘာလို့အပ်လာလဲဆိုရင်လူရဲ့ပရိုတိန်းအတွက်တတ္တဝါရဲ့အသက်ကိုစားရတယ်စိတ်သားတွေဝက်သားတွေအမဲသားတွေကျွန်တော်တို့စားလာတယ်သိုးတွေစားတယ်စိတ်တွေစားတယ်ဒါခန္ဓာပိုင်းဆိုင်ရာရဲ့အသက်ရှင်စရာဖို့တိရစ္ဆာန်ကိုလည်းကျွန်တော်တို့စားရတယ်လို့ဝိညာဉ်ပိုင်းဆိုင်ရာမှာလည်းလူကဘာစားဖို့လိုလာလဲဆိုရင်တိုးတငယ်ကိုစားဖို့လိုလာတယ်ဝိညာဉ်ပိုင်းဆိုင်ရာမှာယေရှုခရစ်ကိုစားဖို့လိုတယ်ဒါပေမဲ့ဘယ်ပုံရံနဲ့အရင်စားရလဲဆိုရင်အသွေးပုံရံနဲ့အရင်စားရတယ်ပြီးရင်အသားပုံရံနဲ့ပြန်စားရတယ်အသက်ပင်စားခွင့်ရှိတဲ့လူအပြစ်မဝင်ခင်တော့အသက်ပင်ကိုစားခွင့်ရှိတယ်။ဖယားအသက်ကိုလက်ခံဆက်ဆံခွင့်ရှိတယ်။ဒါပေမဲ့အပြစ်ဝင်သွားတဲ့အခါမှာအသက်ပင်ရဲ့အတီးကိုမစားရတော့။ဒါပေမဲ့လူစားဖို့အစာကိုဖယားတစ်ခင်ကြဆင်းသွားတဲ့လူစားစရာအဖို့ဖယားတစ်ခင်ပြင်ဆင်ထားတာရှိတယ်။အဲ့ဒါကဘာလဲဆိုရင်တတ္တဝါရဲ့အသွေးဖြစ်တယ်။တိုးတငယ်ရဲ့အသွေးဖြစ်တယ်။ဒါကြောင့်ယေရှုကခုနကျွန်တော်ဖတ်သွားတဲ့ယောဟန်6ထဲမှာပဲတိကျပြောတယ်။ငါရဲ့အသွေးကိုမတောက်ဘူး။ငါရဲ့အသားကိုမစားရင်တဲ့ညီတို့မှာအသက်မရှိဘူးတဲ့ငါရဲ့အသွေးဟာတောက်ဖွဲ့ကောင်းတယ်ငါရဲ့အသားဟာစားဖွဲ့ကောင်းတယ်တဲ့ငါရဲ့အသွေးကိုတောက်ပြီးအသားကိုစားတဲ့သူကအသက်ရမယ်လို့သူပြောသွားတယ်ဒါကအေဒင်ကနေထွက်လာတဲ့အဖြစ်သေးကျသွားတဲ့လူဟာအသက်ပင်ရဲ့အသီးကိုစားခွင့်မရတော့တဲ့အတွက်သူတို့ကအရင်ဦးဆုံးတရိษံရဲ့အသွေးကိုပြန်တောက်သိုးတငယ်ရဲ့အသွေးကိုပြန်တောက်တတ္တဝါရဲ့အသွေးကိုပြန်တောက်ဖို့လိုတယ်။အဲ့ဒီတတ္တဝါဟာဘုသူ့ကိုပြောတယ်လဲဆိုရင်လူစားတိလာခံယူတဲ့ယေရှုကိုပြောခြင်းဖြစ်တယ်။ယေရှုကလူစားတိလာခံယူတဲ့အခါမှာဖယားသခင်ဤတိုးတင်ရဲ့အနေနဲ့လူစားတိလာခံယူတယ်။တနည်းအားဖြင့်ပြောရင်တတ္တဝါရဲ့အသက်ကိုယူဆောင်လိုက်တယ်။တတ္တဝါရဲ့အသက်နဲ့လက်ဝါးကားတိုင်းပေါ်မှာအသေးခံတယ်။တတ္တဝါရဲ့ပုံကတန်နဲ့လက်ဝါးကားတိုင်းပေါ်မှာအသွေးသွင်းလိုက်တယ်။အဲ့ဒီအသွေးသွင်းခြင်းဒီကျွန်တော်တို့အပြစ်ခွင့်လွှတ်ခြင်းရပြီးဖယားအသက်ကိုပြန်ရဖို့အကြောင်းဖြစ်လာတယ်ဆိုတော့အသွေးကိုတောက်ရတယ်အသားကိုစားရတယ်ဆိုတဲ့အရာနှစ်ခုဟာအသက်မုတ်ကိုမစားခင်ရှေ့မှာအရင်ရှိရတဲ့ order ဖြစ်တယ်အသွေးကိုတောက်ခြင်းဆိုတာယေရှုခရစ်အသွေးသွင်းပေးခြင်းကိုကျွန်တော်တို့လက်ခံယုံကြည်ခြင်းဖြစ်တယ်ကျွန်မအပြစ်အတွက်ကျွန်တော်အပြစ်အတွက်ယေရှုခရစ်ရဲ့အသွေးတော်ဟာသွန်လောင်းတယ်ကျွန်တော်အပြစ်ကိုဆေးကျော်ပေးတယ်ဒါကိုကျွန်တော်တို့လက်ခံယုံကြည်ခြင်းဒီအသွေးကိုတောက်ခြင်းဖြစ်တယ်အသွေးကိုတောက်ခြင်းကအပြစ်ခွင့်လွှတ်ခြင်းကိုရစေတယ်ဒါပဲလားမကဘူးယေရှုပြောတဲ့အထက်မှာဘာလဲစားဖို့ပြောလဲဆိုရင်အသားကိုစားပါငါ့ရဲ့အသားကိုစားပါဆိုတဲ့အဓိပ္ပာယ်ကယေရှုခရစ်ရဲ့ခန္ဓာကိုချိုးဖဲ့ခြင်းကိုကျွန်တော်တို့က enjoy လုပ်တာဖြစ်တယ်ယေရှုခရစ်ရဲ့ခန္ဓာကိုချိုးဖဲ့ခြင်းထဲမှာအသေးခံခြင်းထဲမှာကျွန်တော်တို့လည်းပါဝင်ကြောင်းကျွန်တော်တို့ဆက်ဆံတာငါလဲတည်တယ်ယေရှုတည်တော့ငါလဲတည်တယ်ဆိုတော့ငါတည်ခြင်းကိုကျွန်တော်တို့ကဒီအသားစားခြင်းအဖြစ်ကျွန်တော်တို့ဆက်ဆံတာဖြစ်တယ်အဲ့ဒီနှစ်ခုကဘာရရှိမှအရင်ကြလဲဆိုရင်
မုတ်ကိုစမစားခင်ရှိမှအရင်အဲ့နေရာကြတာဖြစ်တယ်ဒါကဘာနဲ့ဆက်ဆိုင်တယ်လဲဆိုရင်အပြစ်နဲ့ဆက်ဆိုင်တယ်တခုကအပြစ်ခွင့်လွှတ်ခြင်းရဖို့နဲ့နောက်တစ်ခုကတော့အပြစ်ရဲ့တဘာဝကိုတုတ်တင်ဖို့အပြစ်လုတ်တက်တဲ့တဘာဝကိုဖြစ်စီဖို့အပြစ်လုတ်တက်တဲ့ဗီဇကိုချိုးဖဲ့ဖို့အတွက်အတားကိုစားရတယ်ဆိုတော့အသွေးကိုတောက်ခြင်းနဲ့အတားကိုစားခြင်းဒီနှစ်ခုစလုံးကအပြစ်နဲ့ဆိ
atat mok so da chinaw lo twae phaya thakin pyan pye sin tha de da ga ba ne ma sain daw u le atat mok so da a pye ne ma sain daw yo bi bi hona ga a pye the ma ja khin ga de ga lu ko pe de a ya be lu the ko a pye mo win khin ga de ga atat pin so da phaya thakin pe bi da atat pin ye a ti so da a de ye a le ma shi bi da a ku a di atat pin ye a ti ha te chin ga pyan shin de yesu khrist ko be yin yun ni da phit bi ma tu ye pou dan ga te chin ga pyan shin de a kha ma ba pou dan phit twa le so yin mou pou dan phit twa de so di ni ya ma chano ru win yi ya twa ka ba u dong ga atat pin ye a ti so le pou dan ne twi ya me a pye win twa de tu twa yesu khrist ha lu za ti khan yu bi tat twa ye a tat ne a twi twon twa de da chano ru အပြစ်နဲ့ဆက်ဆိုင်တဲ့အမှုကိစ္စတွေဖြစ်တယ်။ပြီးတဲ့အခါမှာခန္ဓာကိုချိုးဖက်ခံတယ်။ဒါဟာကျွန်တော်တို့ဆက်ဆံရမယ့်အပြစ်ထဲကျသွားတဲ့သူဆက်ဆံရမယ့်အစာနှမျိုးပြန်ဖြစ်လာတယ်။အဲ့ဒီအစာနှမျိုးကိုဆက်ဆံပြီးတဲ့ယုံကြည်သူဖြစ်လာရင်ကျွန်တော်တို့ဆက်ပြီးဆက်ဆံရမှာကဘာလဲဆိုရင်အတ္တမို့ဖြစ်တယ်။အဲ့ဒီအတ္တမို့ဟာဘာနဲ့ဘယ်ကနေလာတယ်လဲဆိုရင်အတ္တပင်ရဲ့အတီးကနေပဲလာတာ။မုတ်ဖြစ်စေအတီးဖြစ်စေနောက်ခုစလုံးကဘယ်ကနေပဲအရင်ခံလာတယ်လဲဆိုရင်အပင်ကနေပဲအရင်ခံပြီးလာတာဖြစ်တယ်။အရိဘယ်ကအေဒင်ရဲ့အလယ်မှာလူကိုဖျားသခင်ကျွေးမွေးတဲ့အသက်ပင်ရဲ့အတီးဆိုတာလည်းပဲအသက်ရဲ့အရင်မြစ်ဖြစ်တဲ့အဖစီကပဲစီစဉ်တာဖြစ်တယ်။အဲ့ဒါခရစ်တော်ကိုယဉ်ညွန်းတာခရစ်တော်ကိုပုံဆောင်တာဖြစ်တယ်။ဒါပေမဲ့တည်ခြင်းကပြင်ရှင်တဲ့အခါမှာခရစ်တော်ကအသက်မုတ်ဖြစ်သွားတယ်ဆိုတဲ့အရာကကြတော့သူလည်းပဲအပင်ရဲ့အရင်မြစ်ကအပင်ကနေပဲလာတာပါပဲမုတ်ဆိုတာကအပင်စီးရဲ့ပုံရံကနေပဲလာခြင်းဖြစ်တယ်အပင်ရဲ့အရင်မြစ်ကနေပဲလာခြင်းဖြစ်တယ်ဒါပေမဲ့ကွာခြားသွားတာကအတီးဆိုတာက original မူလအရာဖြစ်တယ်အပင်ကထွက်လာတဲ့ဘယ်လိုပြောမလဲ original အရာဘာမှပြုပြင်ထားခြင်းမရှိဘူးဘာမှပြောင်းလဲထားခြင်းမရှိဘူးအတီးဆိုတာအပင်ကနေအလိုအလျောက်ပေါ်ထွက်လာတဲ့ဘာနဲ့မှမပေါင်းဆက်ထားဘူးဘာနဲ့မှမရောဆက်ထားဘူးဘာနဲ့မှမခုတ်ထွင်ထားဘူး original တီးနေတဲ့အတီးဖြစ်တယ်အဘိဓေကပါလေဥယျာဉ်အလယ်မှာရှိတဲ့ခရစ်တော်အသက်ပင်ဆိုတာဖခင်ရဲ့အစီအနစ်တွေကိုဘာနဲ့မှမရောဆက်ထားဘဲနဲ့ဘာနဲ့မှမပေါင်းဆက်ထားဘဲနဲ့လူကိုဖခင်တန်တန်နေပြတာဖြစ်တယ်အဲ့ဒါအသက်ပင်ရဲ့အတီးဒါပေမဲ့အသက်မုတ်ဆိုတဲ့ပုံစံရောက်လာတဲ့အခါမှာကျတော့အသက်မုတ်ဆိုတဲ့ပုံစံဟာသူကဘာလုပ်ထားလဲဆိုရင်အတီးကိုပုံစံပြောင်းလဲထားတယ် reform လုပ်ထားတယ်အရင်အလယ်မှာရှိတုန်းက original ပဲဘာမှမပြုပြင်မပြောင်းလဲထားဘူး original အရတာပဲမူလအရတာပဲဒါပေမဲ့တိချင်းကပြင်ရှင်တဲ့ခရစ်တော်ဒီဟုသောအသက်မုတ်ကြတော့ဘာလုပ်ထားရလဲဆိုရင်ပြုပြင်ပြောင်းလဲထားတယ်။ကျမ်းစကားမှာဆိုရင်ဒီလိုရေးထားတယ်။လူတစ်ကိုဖန်ဆင်းပြုပြင်ထားတယ်လို့တော့မှရေးထားတယ်။နော်။ကောလိုသဲ3ထဲမှာကျွန်တော်တို့တွေ့ရတယ်။ဖန်ဆင်းပြုပြင်ထားတယ်ဆိုတဲ့စကားလုံးနဲ့လူတစ်ကိုယဉ်ညွန်းထားတယ်။အဲ့ဒီလူတစ်ဟာယုံကြည်သူကျွန်တော်တို့ကိုလည်းဆိုလိုသလိုခရစ်တော်ကိုလည်းဆိုလိုတယ်။ခရစ်တော်က reform လုပ်ခြင်းခံရတယ်အပင်ကနေလာတဲ့အတီးကိုအခွန်ချွတ်ထားရတယ်ထုထောင်းထားရတယ်ကျိတ်ထားရတယ်နယ်ထားရတယ်ယောသမထားရတယ်မွေနောက်ထားရတယ်နာနာထုရတယ်ပြီးရင်မီးပြင်းတိုက်ရတယ်ရေနဲ့လောင်းရတယ်ဆိုတော့ဒီဖြစ်စဉ်အဆင့်ဆင့်ကိုမုတ်ကဖြတ်ရတယ်
ပြီးမှသူကမွေးချိုင်တဲ့မုတ်ဖြစ်လာတယ်။စားဖွဲ့ကောင်းတဲ့မုတ်ဖြစ်လာတယ်။အနတ်ရတာပြည့်စုံတဲ့မုတ်ဖြစ်လာတယ်။ဒါကြောင့်ဒီအတီးရဲ့ပုဂ္ဂဒံလည်းခရစ်တော်ကိုပဲယဉ်ညွတ်လို့မုတ်ရဲ့ပုဂ္ဂဒံကိုလည်းကလည်းခရစ်တော်ကိုပဲယဉ်ညွတ်တာဖြစ်ပေမဲ့အတီးရဲ့ပုဂ္ဂဒံနဲ့ကျွန်တော်တို့ကိုကျွေးမွေးတဲ့အရတာရဲ့မုတ်ရဲ့ပုဂ္ဂဒံနဲ့ကျွန်တော်တို့ကိုကျွေးမွေးတဲ့အရတာခြားနာသွားတယ်။ဒါကြောင့်လည်းအတီးရဲ့ပုဂ္ဂဒံဟာမူလပုဂ္ဂဒံဖြစ်ပြီးမှမုတ်ရဲ့ပုဂ္ဂဒံဟာ reform လုပ်ထားတဲ့ပုဂ္ဂဒံဖြစ်တယ်။အဲ့ဒီ reform မှာကျွန်တော်တို့အတွက်အရတာအမျိုးမျိုးရှိတယ်။ကျွန်တော်အရတာအမျိုးမျိုးရှိတယ်ဆိုတဲ့အရာကိုဘာအဖြစ်ကျွန်တော်တို့ဟိုတက်တည်အနေနဲ့ပြန်မြင်ရလဲဆိုရင်ဗျာဒိတ်20နှစ်မှာအသက်ပင်ကိုပြန်ပြီးမှဖော်ပြတဲ့အခါမှာဘယ်လိုပြန်ဖော်ပြလဲဆိုရင်အသီး12မျိုးကိုလတိုင်းပေးတယ်လို့ပြန်ရေးထားတယ်အသီး12မျိုးဖြစ်သွားတယ်ဗျာဒိတ်မှာအသက်ပင်ရဲ့အသီးကိုပြန်ပေးတဲ့အခါမှာအသီး12မျိုးဖြစ်သွားတယ်လတိုင်းအသီးကပြောင်းသွားတဲ့သဘောမျိုးဆိုတော့အရတာကမတူတော့အရတာ12မျိုးဖြစ်သွားရောအယောင်12မျိုးဖြစ်သွားရောဒါကအသက်ပင်ဘာဖြစ်သွားရလဲဆိုရင် reform ဖြစ်သွားတာပေါ့ဒီကာလအတွက်နဲ့ပြောရင်တော့မုတ်ပုဒ္ဒံဖြစ်ပြီးမဲ့သာဝရကာလအတွက်ပြောရင်တော့သူကအသီး12မျိုးတည်တဲ့အပင်ဖြစ်သွားတယ်ဒီနေ့ကျွန်တော်တို့ကအဲ့ဒီအသီး12မျိုးခဏထားမယ်ကျွန်တော်တို့ကမုတ်ပုဒ္ဒံကိုဆက်ဆံရတာဖြစ်တယ်ကောင်းကင်ကဆင်းသက်တဲ့မုတ်ဖြစ်တဲ့ခရစ်တော်ဒီငါဟာကောင်းကင်ကဆင်းသက်တဲ့အသက်ပင်အသီးဖြစ်တယ်လို့မပြောတော့အတီးအနေနဲ့သူပေးတာမဟုတ်တော့ဘူးလေနော်မုတ်အနေနဲ့ပေးတာဒါပေမဲ့ source အနေနဲ့အရင်အမြင့်အနေနဲ့ပြောရင်တော့နှစ်ခုစလုံးကအပင်ကနေလာတာဖြစ်တယ်အထိပ္ပယ်ကဖရာရဲ့အသက်ကိုယူဆောင်လာတယ်ဖရာရဲ့အနှစ်သာရကိုယူဆောင်လာတယ်ဖရာရဲ့သဘောတဘာဝကိုကျွန်တော်တို့အတွက်ယူဆောင်လာတာမှန်ပေမဲ့ select ခံစားသုံးတဲ့ကျွန်တော်တို့အတွက်ကတော့မုတ်ကပို့ပြီးမှအရသာထူကဲသွားတယ်လွန်ကဲလာတယ်ဘာတွေထူကဲသွားတယ်လဲဘာတွေထူချားလာတယ်လဲမုတ်ဟာရောဆက်ထားတယ်မုတ်ဆိုတာရောဆက်ထားတယ်ဘာနဲ့ရောဆက်တယ်လဲထောဘတ်တွေနဲ့ရောဆက်တယ်နန်းတွေနဲ့ရောဆက်မယ်မီးနဲ့အပူနဲ့ရောဆက်ထားတယ်ကြိတ်နယ်ချင်းဆိုတဲ့အရာနဲ့ရောဆက်ထားတယ်ဆိုတော့ဒါတွေဟာခရစ်တော်လူစားတိခံယူခြင်းထဲမှာခရစ်တော်တွေ့ကြုံခံစားရရှိသွားတဲ့ process assistant ဖြစ်တယ်ပထမဦးဆုံးခရစ်တော်ကလူစားတိခံယူတဲ့အခါမှာလူပဂတိကိုရတယ်ဒါဆိုရင်လူပဂတိနဲ့ဖရာပဂတိရောဆက်သွားတယ်လူလည်းဟုတ်တယ်ဖရာလည်းဟုတ်တယ်လူဝိညာဉ်လည်းရှိတယ်ဖရာဝိညာဉ်လည်းရှိတယ်လူလည်းဖြစ်တယ်ဖရာလည်းဖြစ်တယ်ဆိုတော့ယေရှုခရစ်ဒီလူလည်းဟုတ်ဖရာလည်းဟုတ်ဆိုတဲ့ပုံတန်ဟာဒါရောဆက်ထားခြင်းဖြစ်တယ်ကဘာဦးတော့ကခရစ်တော်ဟာဘာနဲ့မှမရောထားဘူးခရစ်တော်ဟာဖျားတန်တန်လေးဖြစ်တယ်ဖျားတီးတန်ဖြစ်တယ်ဒါပေမဲ့လူစားတိခံယူတဲ့ခရစ်တော်ကလူပဂတိနဲ့ရောဆက်ထားတယ်လူလည်းဖြစ်ဖျားလည်းဖြစ်ဒါကမုတ်ဖြစ်ဖို့အတွက်ရောဆက်ထားတယ်လို့မျိုးပဲခရစ်တော်ဟာရောဆက်ခြင်းခံရတယ်ပြီးရင်ခရစ်တော်ဟာကြိတ်နေခြင်းခံရတယ်လောကဒဏ်နှစ်33နှစ်ခွဲလွန်လို့လောကဒဏ်ကိုခံရတယ်ပဝန်ကြီးရဲ့ထူထောင်ခြင်းခံရတယ်။ယူဒလူတွေရဲ့ထူထောင်ခြင်းခံရတယ်။နိုင်ငံဘာသာရေးလူမျိုးရေးအဖွဲ့အစည်းအကြီးအကဲတွေရဲ့ထူထောင်ခြင်းခံရတယ်။ညီအကိုချင်းကနေထူထောင်တာခံရတယ်။သူခံရတဲ့စုံစမ်းနောက်ရှေ့ခြင်း၊သူခံရတဲ့လောကဒဏ်၊သူခံရတဲ့ကဲ့ရဲ့ရှုတ်ချခြင်း၊အထင်လွဲခံရခြင်း၊ဖနှောက်နဲ့ကန်ခံရခြင်း၊ဆွဆွဲပစ်တင်ခြင်းကျမ်းစာနဲ့ကြိုင်ပြီးသူ့ကိုစီရင်ခြင်းဒါရီအားလုံးဟာခရစ်တော်ဒီမုတ်ဖြစ်ဖို့အတွက်ထူထောင်ခံရခြင်းဖြစ်တယ်ဆိုတော့ထူထောင်ခံရတဲ့ဂျုံဟာညံ့ရင်ညက်တယ်လို့မျိုးမုတ်ကပို့ပြီးမှညှို့ညံ့လာတယ်ယောဆက်တဲ့ထောပတ်အရသာကောင်းရင်ကောင်းတယ်လို့မျိုးမုတ်ဟာပို့ပြီးမှမွေးကြိုင်လာတယ်ဆိုတော့ခရစ်တော်ဒီ33နှစ်ခွဲလုံးမှာနိုင်ပေါင်းများစွာထူထောင်ခံရတဲ့ပုံဖြစ်ပြီးမှတည်ခြင်းကပြန်ရှင်တဲ့အခါမှာသူဟာဖျားသခင်အတွက် immediate မွေးကြိုင်တဲ့စားစရာမျိုးဖြစ်သွားတယ်။ဒါကြောင့်အသက်ပင်ရဲ့အသီးကိုတော့
ဖျားသခင်ဤအတီးလို့မခေါ်ပဲတဲ့လူစားစရာအဖို့ပဲဖျားသခင်ပေးပြီးမုတ်ဖြစ်သွားတဲ့အခါမှာဆိုတော့လူအတွက်ပဲလို့မဆိုလို့တော့ဖျားသခင်ဤမုတ်ဖြစ်သွားတယ်ဖျားသခင်ဤမုတ်ဆိုတဲ့အတိတ်ပဲကဖျားစားလို့ရတဲ့မုတ်ဖြစ်သွားတယ်ဖျားကျေနပ်တဲ့မုတ်ဖြစ်သွားတယ်ဖျားကိုဘလို့ပြောမလဲကျေနပ်နှစ်သိမ့်ခြင်းပေးတဲ့မုတ်ဖြစ်သွားတယ်ဆိုတော့တနည်းအားဖြင့်ပြောရင်အသက်ပင်ရဲ့အတီးပုံရတဲ့အနေအထားတော့ကလူကိုစားဖို့ဘုရားသခင်ပေးတာဖြစ်တယ်အဲ့ဒီအသက်ပင်ရဲ့အတီးဟာလူကိုဘုရားသခင်ကြွေးမွေးခြင်းဖြစ်တယ်တစ်ဖက်သက်ဖြစ်တယ်လူစားစရာဖို့ဘုရားသခင်မစားခြင်းဖြစ်တယ်အဲ့ဒီအတီးကဘုရားမစားဘူးအဲ့ဒီအတီးကိုဖျားမစားဘူး။ဘာကြောင့်လဲ။ဖျားဟာကျွန်တော်တို့နားလွယ်လွယ်အောင်ပြောရင်တော့ဇတုတာမစားဘူး။ဖျားကဖျားကိုစားစရာမလိုဘူး။ဖျားကဖျားဖြစ်တဲ့ခရစ်တော်ကိုစားစရာမလိုဘူး။ဘာကြောင့်လဲဆိုရင်ဖျားဟာဖျားဖြစ်ပြီးသားဖျားဖြစ်ခဲ့ပြီးသားဖျားဟာဖျားဖြစ်မည်ဖြစ်ပြီးသားဖြစ်တယ်ဖျားဖြစ်ဖို့ဘာမှလုပ်စရာမလိုဘူးဖျားဖြစ်ဖို့ဘာမှစားစရာမလိုဘူးဖျားရဲ့အနှစ်သာရရှိဖို့ဘာမှဖျားကလုပ်စရာမလိုဘူးအသက်ပင်ရဲ့အတီးဆိုတာလူစားဖို့ပဲဖျားကိပေးရဖြစ်တယ်ဒါကြောင့်လူကဖျားရဲ့အသက်ကိုလိုတယ်လူကဖျားရဲ့အနှစ်သာရကိုလိုတယ်လူကဖျားရဲ့တဘောတဘာဝကိုရယူဖို့အတွက်ဖျားပြင်ဆင်ထားတာဖြစ်တယ်ဒါကြောင့်အဲ့ဒီအသက်ပင်ရဲ့အတီးဒီဖျားပြန်စားစရာမလိုဖျားကပေးတာဖြစ်တယ်။ဒါပေမဲ့မုတ်ဖြစ်လာတဲ့အခါမှာကြတော့ခုနကျမ်းစာပြောတယ်ဖျားသခင်ဤမုတ်ဖျားသခင်ဤမုတ်လို့ပြောရင်ဖျားစားတယ်။ခရစ်တော်ပြန်ရှင်တဲ့ခရစ်တော်ဆိုတာဖျားလည်းစားစရာဖြစ်လာတယ်လူအတွက်လည်းစားစရာဖြစ်လာတယ်။ဖျားရဲ့ခြေနဲ့နှစ်သိမ့်ခြင်းလည်းဖြစ်တယ်လူရဲ့ခြေနဲ့နှစ်သိမ့်ခြင်းလည်းဖြစ်တယ်။ဖျားအတွက်မွတ်သိမ့်ပြေခြင်းလည်းဖြစ်တယ်လူအတွက်မွတ်သိပ်ပြခြင်းလည်းဖြစ်တယ်ခရစ်တော်ထဲမှာပဲဖခင်ရဲ့တာယာခြေနဲ့ခြင်းရှိတယ်လို့လူအတွက်လည်းတာယာခြေနဲ့ခြင်းရှိတယ်ဒါကြောင့်ပြန်ရှင်တဲ့ခရစ်တော်ဆိုတာဖခင်ရောလူရောနှစ်ဖက်စလုံးနှစ်ဦးစလုံးစားလို့ရတဲ့တဟာယဖွဲ့စရာမဟုတ်ဖြစ်လာတယ်ဒါကြောင့်ကျမ်းစာမှာကျွန်တော်တို့ကိုဘယ်လိုဖော်ပြလဲဆိုရင်တစ်ကော30မှာအငယ်7ခွန်မှာမုတ်တလုံးတည်းရှိသည်ဖြစ်၍အများဖြစ်သောငါတို့သည်ထိုမုတ်တလုံးဒီကိုဆက်ဆံကြသောကြောင့်မုတ်တလုံးတည်း၌ငါတို့ဟာတဲ့တလုံးတကူတည်းဖြစ်ကြ၏တဲ့မုတ်တလုံးတည်းရှိသည်ဖြစ်၍အဲ့ဒီမုတ်ကိုစားတဲ့အများဖြစ်တဲ့ကျွန်တော်တို့ဟာဘလို့ဖြစ်သွားလဲဆိုရင်တလုံးတဝရဖြစ်သွားတယ်တဲ့အဲ့ဒီအများဟာဒေနဲ့ကျွန်ုပ်ကိုဆိုလို့ရမကဘူးအဲ့ဒီအများဟာဖျားနဲ့ကျွန်တော်တို့ကိုဆိုလို့ရဖြစ်တယ်မုတ်တလုံးဒီဟူသောခရစ်တော်ကိုတင်လဲစားတယ်ကျွန်တော်လဲစားတယ်တင်နဲ့ကျွန်တော်ပဲစားရမကဘူးဘသူလဲစားလဲဆိုရင်ဖျားလဲစားဒါကြောင့်ဘသူနဲ့ဘသူကတလုံးတဝရဖြစ်လာလဲဆိုရင်ဖျားနဲ့ကျွန်တော်ကတလုံးတဝရဖြစ်လာတယ်လို့ကျွန်တော်နဲ့တင်တဲ့ကလည်းခရစ်တော်ထဲမှာတလုံးတဝရဖြစ်လာတယ်အဲ့ဒီတလုံးတဝရဖြစ်ခြင်းဒီတင်နဲ့ကျွန်ုပ်တလုံးတဝရဖြစ်ခြင်းကိုပဲဆိုလိုတာမကဘူးလူနဲ့ဖျားတလုံးတဝရဖြစ်ခြင်းကိုလည်းဆိုလိုခြင်းဖြစ်တယ်ဒါကြောင့်အများဖြစ်တော့ငါတို့ဆိုတာဖျားနဲ့ကျွန်တော်နဲ့နံပါတ်၁ကဖျားနဲ့ကျွန်တော်နဲ့ဖြစ်တယ်ဖျားနဲ့တင်တဲ့ဟာနံပါတ်၁အများဖြစ်တဲ့တင်တဲ့ဖျားတလုံးတဝရဖြစ်ဖို့ဖျားလို့ရှိတယ်ဒါတင်မကဘူးအများဖြစ်တဲ့ယုံကြည်သူအင်္ကာချင်းဒီနေ့ခရစ်တော်ကိုအတူတူကဆက်ဆံကြတဲ့ယုံကြည်သူတွေဟာခရစ်တော်ထဲထဲမှာတလုံးတကူဖြစ်လာဖို့အဲ့ဒီမုတ်တလုံးကိုဖျားကအတူတူကဆက်ဆံဖို့ပြင်ဆင်ထားခြင်းဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ဉာဏ်ရောက်ကြည့်လို့ရတယ်ကမ္ဘာဦးတုံးကအာဒံစီကိုလာတဲ့ဖျားကအာဒံနဲ့တဟာယဖွဲ့ရင်စပွဲပေါ်မှာစားစရာဟာအာဒံအတွက်ပဲရှိတယ်။ဖျားအတွက်စားစရာမရှိဘူး။ဒါကြောင့်လေအသက်ပင်ရဲ့အတီးဆိုတာလူဖျားစားစရာမလိုဘူးအာဒံပဲစား။အခုတင်တဲ့ကျွန်တော်
ဖျားနဲ့တဟာရဖွဲ့ရင်ဖျားနဲ့တဟာရဖွဲ့နေစပွဲခင်းထားတယ်အဲ့ဒီစပွဲပေါ်မှာတည်ခင်းထားမှာကမုတ်ဖြစ်သွားတယ်ဒါဆိုရင်ဘယ်သူလဲစားမလဲဖျားလဲစားမယ်ကျွန်တော်တို့လဲစားမယ်အဲကြောင့်ဓာရိ3:20မှာကျွန်တော်တို့အတွက်ယေရှုကပြောတယ်ငါတကားရှိမှရက်ရွေးခောက်နေတယ်အကျဉ်သူကငါရဲ့အတန်ကိုကြားပြီးတကားကိုဖွင့်အပ်ထိုသူရှိရသူငါဝင်၍သူနဲ့အတူစားတောက်မည်ကြည့်နော်သူနဲ့အတူစားတောက်မယ်ဆိုတာကလေနှစ်ယောက်စလုံးစားစီရရနှစ်ဖက်စလုံးစားစီရရှိသွားတဟာရဖွဲ့ဖို့အတွက်အပြန်အလှန်စားစီရရသွားတာဟာဒီနေ့ပြန်ရှင်တဲ့ခရစ်တော်အားဖြင့်ဖြစ်တယ်ဒါကြောင့်ပြန်ရှင်တဲ့ခရစ်တော်သည်ဖျားလဲခြေနဲ့နှစ်သိစီရဖြစ်တယ်လို့လူအတွက်လည်းခြေနဲ့နှစ်သိစီရဖြစ်တော့ကြောင့်အဲ့ဒီမုတ်ကိုဆက်ဆံတဲ့ကျွန်တော်တို့ဟာဒီနေ့ဘာခံစားရလဲဆိုဖခင်နဲ့တဝိညာဉ်တဲ့ဖခင်နဲ့တစိတ်တဘောတဲ့ဖခင်နဲ့တညီတဒံတဲ့ဖခင်နဲ့ဘယ်လိုပြောမလဲတပြေးညီတဲ့ဖြစ်လာဖို့ဖခင်ကခရစ်တော်ကို reform လုပ်လိုက်တာဖြစ်တယ်။ဒါကြောင့်အတိပုံတံကနေမုတ်ပုံတံဟာတိုးတက်သွားတယ်ပြောင်းလဲသွားတယ်ကြီးမာသွားတယ်အနစ်တာရတွေပို့သွားတယ်အယတာတွေပို့သွားတယ်အမွေးနှတာတွေပို့သွားတယ်ကျတော့ဘာတွေပို့သွားတယ်လဲခရစ်တော်ဟာလူပဂရိတူဝါပိုင်ဆိုင်သွားတယ်ခရစ်တော်ဟာလောကဒဏ်ကိုဖျက်ပြီးလောကကိုအောင်ခြင်းဆိုတဲ့အောင်မြင်ခြင်းတူဝါပိုင်ဆိုင်သွားတယ်ခရစ်တော်ဟာနတ်ဆိုးရဲ့တိုက်ခိုက်ခံရခြင်းနတ်ဆိုးရဲ့စုံစမ်းခြင်းနတ်ဆိုးရဲ့သွေးဆောင်ခြင်းကိုခံရပြီးတော့ကြောင့်နတ်ဆိုးကိုအောင်မြင်တယ်ဆိုတော့အယီအချင်းတိုးပွားပိုင်ဆိုင်သွားတယ်ဒါတော့ကျွန်တော်တို့ဟိုနားလွယ်လွယ်ပါတယ်နတ်ဆိုးဆိုတာလူရဲ့ဘယ်လိုပြောမလဲလူကပဲနိုင်စရာလူကလူအနေနဲ့ပဲနိုင်စရာရှိတယ်ခရစ်တော်ဟာဖျားပုံတံနဲ့ဆိုတော့ဖျားအမိချတယ်ဘောဘာနေရှိတယ် Yeah အဲ့ခရစ်တော်ကဖျားပဂတိနဲ့ဖျားပုဒ္ဒတန်နဲ့သာနေမယ်ဆိုရင်သူကနတ်ဆိုးကိုပြိုင်စရာလည်းမရှိဘူးနိုင်စရာလည်းမလိုเนาะဖန်ဆင်းရှင်ကဖန်ဆင်းခံကိုပြိုင်စရာလည်းမရှိတယ်လို့နိုင်စရာလည်းမရှိဘူးဒါပေမဲ့သူကလူစားတိခံယူလိုက်တယ်တတဝါရဲ့အသက်ကိုယူတင်ဖို့ဆောင်လိုက်တဲ့အချိန်မှာသူကနတ်ဆိုးရဲ့တိုက်ခိုက်ခြင်းခံရတဲ့လူသားဖြစ်လာတယ်။နတ်ဆိုးရဲ့စုံစမ်းခြင်းအမျိုးမျိုးကိုခံရတဲ့လူသားဖြစ်လာတယ်။အဲ့ဒီနေရာမှာသူကအောင်မြင်ခြင်းပါလူအနေနဲ့ရရှိသွားတယ်။ဒါကအတိပုဒ္ဒံကနေမုတ်ပုဒ္ဒံပြောင်းလဲသွားတဲ့ဂျားထဲမှာသူတိုးပွားရရှိသွားတဲ့သူရဲ့ပိုင်ဆိုင်မှုဖြစ်တယ်။အဲ့ဒီအရာကျွန်တော်တို့စားတဲ့အခါမှာအရာသာရှိတယ်။အတီးကိုစားလို့ရတဲ့အရာသာထက်မုတ်ကိုစားလို့ခံစားမယ့်အရာသာပို့ပြီးကောင်းတယ်။အဲ့တော့ကျွန်တော်တို့အခုကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာကျွန်တော်လောကဒဏ်ကိုရင်ဆိုင်ရတယ်။လောကနဲ့အခုဆိုအကယ်၍များတာခရစ်တော်ကသာเนาะကျွန်တော်တို့ဒီကာလမျိုးမှာလူစားတိလာခံယူရင်เนาะတင်းတဲ့ကျွန်တော်လော့ဒေါဝင်တယ်လို့ခရစ်တော်လည်းလော့ဒေါဝင်ရမှာပဲ။နော်ခရစ်တော်လည်း home stay လုပ်ရမှာပဲဆိုတော့ကသူလည်းပဲယောဂမိယောဂရပြီးအာဖြစ်နိုင်တဲ့အနေအထားလဲဆိုရင်တည်နိုင်တဲ့အနေအထားမျိုးကိုလူစားသည်ခံယူထားတာကိုပြောချင်တာကဒီနေ့ပတ်ဝန်းကျင်မှာရှိတဲ့လူကိုတည်စေနိုင်တဲ့တကူအမျိုးမျိုးကိုခရစ်တော်ကဒုက္ခဒုက္ခနဲ့သူရင်ဆိုင်ရတာပါပဲကျွန်တော်လည်းအခုရင်ဆိုင်ရလို့ကျနာကဒီရင်ဆိုင်ရတာချင်းအတူတူမုတ်ဖြစ်သွားတဲ့ခရစ်တော်ကိုရှုမှတ်တဲ့သူကဘာဖြစ်တယ်လဲဆိုရင်စိတ်သက်သာခြင်းရှိတယ်ငြိမ့်သက်ခြင်းရတယ်။ဒါကြောင့်လေသူလည်းတေပေးနဲ့ရင်ဆိုင်ရတယ်။ဒါကြောင့်ကျမ်းစာမှာပြောတယ်ဆင်းရဲဒုက္ခ၌ဟောကြောင်းရွဖွယ်ရာတေပေး၌လို့ကျမ်းစာပြောတယ်။ကြောင်းရွဖွယ်ရာတေပေး၌ကြီးစွာသောငိုကြွေးခြင်းဖြင့်ကေလွတ်တော်မူသောသူကို
or hit the head. He can't get in the money. Chow you see at the baby, crypto. Yes, I am. Being to blue suit on it, get long that payout with cheese water, would you see that suit on? That's when dinner to let who they be new new to nine of it. Dinner to let they be to would you suit on our of it. That's when general to it, that touching up on it. Now, Lube, crypto lay, they be Joan Yara, Pito Jow. They be Joan Pure, crypto, they let you know, shoo my head. They let you know how they be Joan Yan, you let sick that doesn't she. Eraha, Mopi to our crypto, who sare a kama. Ayana to get one. Gaba Uronga crypto got they be Mitchum Pubu. What they limited, I really know. Crit payava so ama. เตมะมะเตตะกะบาอู้ร้องกะคริตโตกะตีกะบาจี้โกผ่านเซ้นเนี่ยคริตโตกะเตแลมะเตนายบุเตแลมะเตพูบุเตเบ้แลมะจုံพูเตเบ้ဆိုတာจောက်ရမှာလဲသူမသိဘူးဒါကြောင့်လဲဖျားဖြစ်တယ်အခုတော့လူလာဖြစ်တဲ့အတွက်เตခြင်းเตเบ้ကိုจောက်จောက်เสียเตเบ้ကိုသူကြော်လွန်အောင်မြင်ဖို့ဖျားကိုမှုကြွေးပြီးစွတ်တောင်းခဲ့ရတယ်ဒါကြောင့်ကျွန်တော်တို့လဲ ဒီလိုတည်ပြီးကြုံတဲ့အခါမှာခရစ်တော်ကိုကျွန်တော်တို့ရှုမှတ်အောင်မိခြင်းတတိယခြင်းသူတွေ့ကြုံခဲ့တဲ့အရာကိုကျွန်တော်တို့ဆင်ခြင်ရင်ကျွန်တော်တို့ကြုံရတဲ့အမှုဒီအရေးကိစ္စထဲမှာကျွန်တော်တို့တက်တာဆရာရှိတယ်အဲ့ဒါကမုတ်ဖြစ်တဲ့အခါမှာသူ့ကိုထုထောင်းထားတဲ့စိတ်နေထားတဲ့သူ့ကိုရောသမထားတဲ့ဒီဖြစ်စဉ်တွေအစစ်စစ်ဟာအရသာရှိတယ်ကျွန်တော်တို့ ကျွန်တော်မုတ်ဖုတ်တဲ့သူတော့မဟုတ်ဘူးဒါပေမဲ့မုတ်လုပ်တဲ့လုပ်ငန်းကိုကျွန်တော်ကြည့်ဘူးတယ်ဟိုနေ့ကတော့ကျွန်တော်အိမ်မှာချက်ပါတီလုပ်စားတယ်ကျွန်တော်အမျိုးသမီးသူထုတယ်ရိုက်တယ်ပြားအောင်လုပ်တယ်လိတ်တယ်ဆိုတော့သူကပြောလို့ဆိုဂျုံကတိတ်မမုတ်ဘူးတဲ့ဒါကြောင့်တိတ်မအိပ်ဘူးတဲ့မာဆက်ဆက်ဖြစ်နေတယ်ဆိုတော့ပြောချင်တာမုတ်တလုံးဖြစ်လာဖို့သူ့ကိုလုပ်တဲ့အစင်းအ
ဖျားရခင်သူ့ကိုပေးတွေ့တဲ့စုံစမ်းခြင်းရှိတယ်။အဲ့ဒါကိုစုံစမ်းစစ်ကြောခြင်းလို့ခေါ်တယ်။နတ်ဆိုသူ့ကိုလှုပ်တဲ့စုံစမ်းနှောက်ယှက်ခြင်းရှိတယ်။လောကကသူ့ကိုတွေးဆောင်တဲ့စုံစမ်းတွေးဆောင်ခြင်းရှိတယ်။အဲ့ဒီအစင်စင်ဟာကျွန်တော်တို့စားတဲ့အခါမှာနူးညံ့တဲ့မုတ်ဖြစ်ဖို့အရာတာအမျိုးမျိုးပေးတဲ့မုတ်ဖြစ်ဖို့ကျွန်တော်တို့စားတဲ့အခါမှာဟိုကျွန်တော်ဘယ်လိုပြောမလဲခဒရင်းမှာမဆို့နေဖို့ဖခင်ကသူ့ကိုအစင်စင်ပြုပြင်ထားတယ်ကျွန်တော်ဆိုရင်ပေါမုတ်စားရင်ကျွန်တော်အဲ့ဒီတစ်ခုဖြစ်ရှိတယ်ပေါမုတ်စားလိုက်ရင်လေရေနဲ့မမျောရရင်ကျွန်တော်စားလို့မကောင်းဘလိုလဲမသိဘူးပေါမုတ်ကမွေးကလေးကစားနေကြမှာလို့လားမသိစားလို့ရှိရင်ဒီဆောင်မှာလုံဆို့နေတယ်လို့ပဲပေါမုတ်ကျွန်တော်စားလို့မရပေါမုတ်ပေါ့နော်အဲ့ဒါနဲ့ရေနဲ့မဟုတ်လေကော်ဖီနဲ့မျောချရတယ်ဒါပေမဲ့အခုနောက်ပိုင်းစီဇန်ကပေါ်တဲ့ခရူပတ်ပေါမုတ်လားမသိခရူပေါမုတ်လို့ခေါ်တဲ့ဟာတော့နည်းနည်းလေးစားလို့ ਈ တယ်နော်အဲ့ကောင်ကျတော့ရေသိမ့်မလို့ရှော့ရှော့ရှူရှူဝင်သွားတယ်နင်းနင်းညံ့ညံ့လို့ပေါ့နော်ဦးသိန်းပေါမုတ်လားတူခေါ်တယ်နော်ဘယ်လိုလဲအာကျွန်တော်ပေါမုတ်အကြောင်းသိမ့်မသိဘူးဒါပေမဲ့စားလိုက်တာနဲ့ကိုဟိုကြွားတယ်ဆိုတာသိတယ်ကျတော့ good morning ပေါမုတ်လဲပေါမုတ်ပဲအစွမ်းကဦးသိန်းပေါမုတ်လဲပေါမုတ်ပဲဒါပေမဲ့နူးညံ့တာချင်းဟာကြွားတယ်ဘာကြောင့်လဲသူတို့ဖြတ်တန်းခဲ့တဲ့အဆင့်ကကွာတော့ဒါကြောင့်ကျွန်တော်တို့ဒီနေ့ခရစ်တော်ကိုကျွန်တော်တို့မွေးလျော်နေရတယ်ဆိုတဲ့အရာဟာအင်မတန်နူးညံ့တဲ့အနေအထားကိုရောက်ရှိသွားတာဖြစ်တယ်။နှစ်သက်ခွေတဲ့မုတ်ဖြစ်လာတယ်။ဖျားခင်အတွက်လေခြေနဲ့အားရစရာကောင်းတဲ့မုတ်ဖြစ်တယ်လို့ကျွန်တော်တို့အတွက်လေခြေနဲ့အားရစရာကောင်းတဲ့မုတ်ဖြစ်တယ်။ညီကောင်တော်တို့ဒီနေ့ကျွန်တော်တွေ့ကြုံရတဲ့ဘယ်လိုပြောမလဲအခက်အခဲနဲ့တည်ပြီးကျွန်တော်တောင်မတူနိုင်ပါဘူးเนาะတချို့ကကိုဗစ်ကြောင့်စိုးရိမ်နေပြီမဲ့တချို့ကစားဝတ်နေရေးကြောင့်စိုးရိမ်ရတဲ့သူတွေရှိမယ်တချို့ကစားဝတ်နေရေးအတွက်စိုးရိမ်ရပြီမဲ့တချို့ကတော့အိမ်ထောင်ရေးအတွက်စိုးရိမ်ရတဲ့သူလည်းရှင်ရှိမှာပေါ့ပြောချင်တာကကျွန်တော်တို့တောင်မတူညီနိုင်ဘူးလို့ပြောချင်တာပါကျွန်တော်တို့စိုးရိမ်ရတဲ့အမှုကိစ္စတွေပြောချင်တာဒါမဲ့ကျွန်တော်တို့အတွက်အသက်မှုကအရာတာအမျိုးမျိုးပေးနိုင်တာဖြစ်တော့ကြောင့်ကျွန်တော်တို့ရဲ့လိုအပ်ချက်ပေါ်မူတည်ပြီးကျွန်တော်တို့ကသူပြတာမပေးဖို့ဖြစ်တယ်ဗီတာမင်စီလိုတဲ့သူရှိမယ်ဒီလိုတဲ့သူရှိရင်ရှိမယ်ဗီတာမင်ဒီလိုတဲ့သူရှိမယ်ပြန်ပါဗီတာမင်ပဲချို့တဲ့
ခရစ်တော်ဟာဗီတာမင်12မျိုးကိုပေးနိုင်တယ်။အရသာအမျိုးမျိုးကိုပေးနိုင်တယ်။ယနေ့ကျွန်တော်တို့ဆက်ဆံရတဲ့ခရစ်တော်ဟာစုံလင်တဲ့ခရစ်တော်။အဲ့ဒီစုံလင်ခြင်းဟာဟိုကောင်းဘယ်လိုပြောမလဲ။ကောင်းတဲ့အရာပဲကောင်းတဲ့အရာပဲတိုးပွားပြည့်စုံတဲ့စုံလင်ခြင်းမဟုတ်ခရစ်တော်ဤစုံလင်ခြင်းဟာသူဟာပါကိုပါရရှိသွားတဲ့အောင်မြင်ခြင်းလည်းဆိုရင်နှိတ်ကြတဲ့နေရာကိုရောက်ထူးသွားတဲ့စုံလင်ခြင်းမျိုးနဲ့စုံလင်တာဖြစ်တယ်။နောက်ဒီစုံလင်ခြင်းကိုကျွန်တော်ယုံကြည်သူတွေတက်အထူးဒီကာလမှာ mention လုပ်ခြင်းနဲ့ဒါကြောင့်ဒီလိုပြောရလဲကျွန်တော်တို့ယုံကြည်သူတော်များကခရစ်တော်ဤစုံလင်ခြင်းလို့ပြောရင်အောင်ချမ်းသာတာတို့ကြွယ်ဝတာတို့ပြည့်စုံတာတို့ဝိညာဉ်အသီးရှိတာတို့အဲ့ဒီဖက်ကိုပဲကျွန်တော်တို့အထူးအသားပေးဦးစားပေးတယ်ပေါ့နော်ခရစ်တော်ဤစုံလင်ခြင်းဆိုတာမြင့်မားတာကိုပဲပြောတာမဟုတ်ဘူးသူနှိတ်ကြခံထူးသွားတာကသူ့ရဲ့စုံလင်ခြင်းဖြစ်တယ်သူကြီးမားတာကပဲစုံလင်ခြင်းမဟုတ်ဘူးသူတင်းနှုတ်တဲ့အခြေအနေကိုသူရောက်ရှိခဲ့ထူးတာကသူ့ရဲ့စုံလင်ခြင်းဖြစ်တယ်ခရစ်တော်ကဘုံဘိုးနဲ့ပြည့်စုံသွားတာကဘယ်သူ့ရဲ့စုံလင်ခြင်းမဟုတ်ဘူးဘုံတကိုလုံးဝမရှိတဲ့လူတယောက်အခြေအနေကိုသူရရှိခဲ့တာကသူ့ရဲ့စုံလင်ခြင်းထဲမှာရှိတယ်။ဒုက္ခမရောက်ဘူးတဲ့စုံလင်ခြင်းမျိုးမဟုတ်ဘူး။ဒုက္ခအမျိုးမျိုးထဲမှာဖြတ်တန်းဖူးတဲ့စုံလင်ခြင်းဖြစ်တယ်။နတ်ဆိုးနဲ့မရင်ဆိုင်ဘူးပဲနဲ့နတ်ဆိုးကိုအပေါ်စီးကနေတစ်ချိန်လုံးနိုင်နေတဲ့စုံလင်ခြင်းမျိုးမဟုတ်ဘူး။နတ်ဆိုးလောက်တောင်မှမတိတဲ့လူသားပုံတံကနေနတ်ဆိုးကိုအောင်မြင်သွားတဲ့အခြေအနေကိုသူရရှိသွားတာအဲ့ဒါသူရဲ့စုံလင်ခြင်းဖြစ်တယ်။ဒါကြောင့်ဒီကာလအတွက်ခရစ်တော်ဤစုံလင်ခြင်းဆိုတာကဘာမတိမရှိမီတုန်းကစုံလင်ခြင်းတစ်သက်တည်းထူးကဲလွန်ကဲတယ်။ကဘာမတိမရှိမီတုန်းကလည်းခရစ်တော်ဟာစုံလင်ပါတယ်။ဒါပေမဲ့အဲ့ဒီစုံလင်ခြင်းကဖယားအနေနဲ့စုံလင်တာ။ဖယားမှာရှိသည်မြဖယားမှာဖြစ်သည်မြအားလုံးခရစ်တော်မှာရှိတယ်ဖြစ်တယ်။ဖယားရဲ့အရည်တွေအားလုံးခရစ်တော်မှာရှိတယ်ဖြစ်တယ်။ဖျားတတ်နိုင်တာအားလုံးခရစ်တော်တတ်နိုင်တယ်ခရစ်တော်ဖျားမှာဟိုပိုင်ဆိုင်တဲ့မြောက်ဘွဲ့နာမတွေအားလုံးခရစ်တော်မှာရှိတယ်အဲ့ဒါဖျားအနေနဲ့စုံလင်ခြင်းဖြစ်တယ်အခုခရစ်တော်ရဲ့စုံလင်ခြင်းလို့ပြောရင်သူဟာအမြင့်ဆုံးကနေအနှိမ့်ဆုံးကိုသွားခဲ့ထူးတဲ့စုံလင်ခြင်းမျိုးအကြီးမားဆုံးအနေထားကနေအသေးဆုံးအနေထားကိုပြောင်းလဲခံရထူးတဲ့စုံလင်ခြင်းမျိုးမနာကျင်ဘူးတဲ့ဖရားကနာကျင်မှုကိုဖြတ်ဘူးဖြတ်တန်းခဲ့တဲ့စုံလင်ခြင်းမျိုးလူမဟုတ်တဲ့ဖရားကလူရဲ့တဘာဝကိုယူပြီးမှလူတယောက်အတိုင်းနေထူးတဲ့စုံလင်ခြင်းမျိုးကိုခရစ်တော်ရဲ့နေ့ပိုင်ဆိုင်ထားတာဟာဒီနေ့ကျွန်တော်တို့အတွက်အသက်မုတ်အနေအထားနဲ့ကျွန်တော်တို့ကိုသူပေးတဲ့အခါမှာကျွန်တော်တို့အတွက်အရသာစုံလင်လာတယ်အဲကြောင့်ဒီအရသာကောင်းတဲ့ခရစ်တော်ဟာသင်လဲစားစရာဖြစ်တဲ့ကျွန်တော်လဲစားစရာဖြစ်လာဒီစားစရာဟာဖခင်အတွက်လည်းဖြစ်သွားတယ်ဒါကြောင့်ခရစ်တော်ထဲမှာပဲသင်နဲ့ကျွန်တော်အမှုသိပ်ပြည့်ခြင်းရှိတယ်လို့ဖခင်အတွက်အမှုသိပ်ပြည့်ခြင်းရှိလာတယ်ဖခင်လည်းပိုက်ပြည့်တယ်လို့လူလည်းပိုက်ပြည့်ခြင်းရှိလာတယ်ဖခင်လည်းချိန်တဲ့ခြင်းရှိတယ်လို့လူလည်းချိန်တဲ့ခြင်းဟာခရစ်တော်ထဲမှာအတူတူဖြစ်သွားတယ်နောက်ဒါကျွန်တော်အရင်ကလည်းအများပြောမှုပါတယ်ဖယားကခရစ်တော်ထဲရောက်သွားမှ suggest ရှိသွားတယ်။မာဒီတိုးရင်တကဝဖြစ်တယ်လို့ယေရှုကပြောခဲ့တယ်။ငါအားဖြင့်ထွက်ဝင်တော်သူဟာဘေးလွတ်ရေးကျက်စားရာကိုတွေ့လိမ့်မယ်။အဲ့ဒီကျက်စားရာဟာစားစရာကိုရသွားခြင်းဖြစ်တယ်။ဒါဆိုရင်ခရစ်တော်ဒီတိုးဝင်တကဝတိုးဝင်တကဝခရစ်တော်ထဲကနေထွက်ဝင်တဲ့သူကအာရမလဲဆိုရင်စကြက်ကိုရတယ်တဲ့ဒါဆိုအခုခရစ်တော်ထဲမှာထွက်ဝင်တဲ့သူကဘယ်သူတွေလဲခရစ်တော်ထဲမှာထွက်ဝင်တဲ့သူကယုံကြည်သူတင်းနေကျွန်တော်ဖြစ်တယ်လို့ဖခင်ကိုယ်တော်တိုင်လည်းခရစ်တော်ထဲကနေပဲထွက်ဝင်တာဖြစ်တယ်ကျွန်တော်တို့ထဲကိုဖခင်တခင်ဝင်ဖို့ခရစ်တော်ထဲကနေပဲဖခင်တခင်ထွက်ဝင်တယ်လောကထဲကိုဖခင်တခင်လာဖို့ခရစ်တော်ထဲကနေပဲဖခင်တခင်ထွက်ဝင်တယ်အသင်းတော်ထဲကိုဖခင်တခင်ထွက်ဝင်ဖို့ခရစ်တော်ထဲကနေပဲဖခင်တခင်ထွက်ဝင်တယ်မောဆိုမစီကိုဖျားရခင်ထွက်ဝင်ဖို့ခရစ်တော်ထဲကနေပဲဖျားရခင်ထွက်ဝင်တယ်။ဒါဆိုရင်ခရစ်တော်ထဲကိုထွက်ဝင်တဲ့သူဟာဘာရမလဲ။စကြက်ရမယ်။စားစရာရမယ်တဲ့။ဒါဘဒုနဲ့ဘဒုကိုဘဒုအတွက်ပြောရလဲကျွန်တော်တို့အတွက်ကိုပြောတာဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ကခရစ်တော်ထဲမှာဘဒုကိုစားရလဲဖျားကိုကျွန်တော်တို့စားရခြင်းဖြစ်တယ်။
ဒါဆိုခရစ်တော်ထဲမှာကျွန်တော်တို့ဖခင်ကဘုသူ့ကိုစားတယ်လေခရစ်တော်ထဲမှာကျွန်တော်တို့ဖခင်ကကျွန်တော်တို့ကိုစားရတယ်ခရစ်တော်ထဲမှာပဲဖခင်ကလူကိုစားလို့ရတယ်လို့လူကလည်းဖခင်ကိုစားလို့ရသွားတဲ့အတွက်ဘုနာကပြောတဲ့တလုံးတဝါဖြစ်ခြင်းဆိုတာဟာခရစ်တော်ထဲမှာအတူတူရရှိခြင်းဖြစ်တယ်ဖခင်ကတင့်တဲ့တလုံးတဝါတွေဖြစ်ရတယ်တင်တဲ့ကျွန်တော်ကလည်းဖခင်နဲ့တလုံးတဝါတွေဖြစ်ရတာဟာဒါအပြန်အလှန်စာခြင်းဆိုတဲ့အနိတာရပေါ်ထွက်ခြင်းဖြစ်တယ်ဆိုတော့ဒီစာခြင်းနဲ့ပတ်သက်ပြီးမှကျွန်တော်တို့ဆရာသိန်းသေးကကျွန်တော်တို့တခါဝင်ငါပြုတယ်အဲ့ဒါကပါလဲဆိုရင်အင်ဂျင်ကြောက်ကိုနမူနာပြောပြတဲ့အရာဖြစ်တယ်ကြောက်ကတစ်သားကိုစားသွားတယ်တစ်သားကလည်းကြောက်ကိုစားသွားတယ်အင်ဂျင်ကြောက်ဆိုတာကြောက်ကပဲတစ်ကိုစားသွားတာမဟုတ်ဘူးတစ်ကလည်းကြောက်ကိုစားလိုက်ခြင်းဖြစ်တယ်ကြောက်ရဲ့အတက်ကတစ်သေးကိုစိတ်ဝင်သွားတယ်လို့မျိုးတစ်သားရဲ့ပုံလံကလည်းကြောက်ထဲမှာအပြန်အလှန်စိတ်ဝင်သွားတဲ့အတွက်အင်ဂျင်ကြောက်ဟာကြောက်လည်းဟုတ်တယ်တစ်သားလည်းဟုတ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ခုနကခရစ်တော်ထဲမှာအပြန်အလှန်စားခြင်းကိုတွေ့ရတယ်ခရစ်တော်ထဲမှာဖခင်ကကျွန်တော်ကိုစားတယ်ကျွန်တော်ကဖျားကိုစားတယ်ဆိုတဲ့အနေထားကျွန်တော်လုံးလုံးကျွန်တော်ရဲ့ protein ပျောက်သွားတာမဟုတ်ဘူးကျွန်တော်ရဲ့ဘယ်လိုပြောမလဲပကတိပျောက်သွားတာမဟုတ်ဖျားကျွန်တော်ကိုစားလိုက်တဲ့အခါမှာကျွန်တော်ရဲ့ protein ဘယ်လိုပြောမလဲကျွန်တော်ရဲ့အခြေခံတဘာဝမပျောက်သွားကျွန်တော်ရဲ့လူသားအခြေခံတဘာဝမပျောက်သွားဘူးအဲ့ဒီတဘာဝအထဲမှာဖျားစိတ်ဝင်သွားတယ်ကျွန်တော်တခါလေးအဲ့ဒီဖះငါ့ကိုစားတယ်လို့ပြောရင်ကျွန်တော်တို့ကငါတေးရမယ်ငါပျောက်ဆုံးရမယ်အေးငါပျောက်ဆုံးတယ်လို့ပြောတဲ့အခါမှာကျွန်တော်တို့ရဲ့ protein ကပျောက်သွားတယ်လို့ကျွန်တော်တို့ထင်တယ်တကယ်တော့အဲ့ဒါ protein ပျောက်သွားတော့ပြောတာမဟုတ်ဘူးကျွန်တော်တို့ရဲ့ဇာတိပျောက်ဆုံးသွားတယ်အတ္တပျောက်ဆုံးသွားတယ်ကျွန်တော်တို့ရဲ့လူဟောင်းပုံစံပျောက်သွားတာကိုပြောတာတကယ်တော့ကျွန်တော်တို့ရဲ့ဟိုဘယ်လိုပြောမလဲမူလပကတိဖြစ်တဲ့လူရဲ့ပုံစံပျောက်သွားတာမဟုတ်ပဲねအဲ့လူရဲ့ပုံစံအထဲမှာဖျားခင်စိတ်ဝင်ပြီးမှအပြန်အလှန်ဘာဖြစ်သွားလဲဆိုရင်စားလိုက်ခြင်းဖြစ်တဲ့အခါမှာဖျားရဲ့အနစ်တာရလူထဲမှာပြေဝသွားခြင်းဖြစ်တယ်။ခုနကြောက်တုံးပုံနဲ့ဥပမာပြန်ပြောရင်တော့အင်ဂျင်ကြောက်ဆိုတာကြောက်ကပဲတစ်သားကိုစားပြီးတစ်သားပျောက်သွားတဲ့ဟာကိုပြောတာမဟုတ်ဘူးလေနော်။တစ်သားကလည်းကြောက်ကိုစားပြီးကြောက်ပျောက်သွားတာမဟုတ်အဲ့ဒီနှစ်ခုကပကတိတစ်ခုတည်းမှာတယောက်ကိုတယောက်အပြန်လန်းပိုင်သွားတယ်ဆိုတော့ကျွန်တော်တို့အဲ့ဒီနမူနာမှာတွေ့ရတယ်ဆိုတော့ကခရစ်တော်ထဲမှာလူနဲ့ဖခင်တယောက်နဲ့တယောက်အပြန်အလန်းစားတယ်ဆိုတဲ့အနေအထားဒီကျွန်တော်တို့အထဲထဲမှာကျွန်တော်ရဲ့ protein ထဲမှာဖခင်ရဲ့ protein ဝင်ရောက်သွားတယ်ကျွန်တော်ရဲ့အစီအနစ်ထဲကိုဖခင်ရဲ့အစီအနစ်ရောက်ရှိပြီးမှကျွန်တော်ရဲ့လူမှာမရှိစေချင်တဲ့အရာတွေအလုံးပျောက်ဆုံးသွားတယ်လူမှာဖျားရခင်မရှိစေချင်တဲ့တဘောတဘာဝတွေအလုံးပျက်စီးသွားတာကိုဆိုလိုခြင်းဖြစ်တယ်။ဒါကြောင့်ခရစ်တော်ကိုမွေးလျော်ခြင်းဟာကျွန်တော်တို့အတွက်သိုးပွားတဲ့အရာတာသိုးပွားတဲ့အနစ်တာဒါရနဲ့စုံလင်တဲ့အမွေးနတာကိုဖျားရခင်ကျွန်တော်တို့အတွက်ထည့်သွင်းထားပေးတယ်။ခရစ်တော်ဟာ reform လုပ်ချင်းခံရတဲ့ကောင်းကင်ကဆင်းသက်တဲ့အသက်မုတ်ဖြစ်တဲ့ဖျားသခင်ဤမုတ်ဖြစ်သောကြောင့်ဖခင်နဲ့မိသားရဖွဲ့ချင်းထွေးမှာကျွန်တော်တို့စားစရာအနေနဲ့ခရစ်တော်ကိုနေ့တိုင်းကျွန်တော်တို့ညီဝဲရအောင်လို့အားလုံးကိုအားပေးချင်ပါတယ်ဖခင်ကောင်းရင်ရှိပါစေနော်